the military had ruined our lives. 이라이ဟိုပါလေစစ်မှန်တဲ့ဒီမိုကရေစီတရားရှိအောင်လုပ်ပါမယ်ဆိုတာအလက်ကားတက်တက်ပြောတာသူတို့ကလုံးဝမလုပ်ဘူး။ရင်းသမားလုပ်လို့ဆိုပြီးတော့ကျွန်တော်တို့အချိန်မီးအဖမ်းခံရတာမျိုးကြီးရှိနိုင်တယ်။အချိန်မီးအသက်ခံရတာမျိုးကြီးရှိနိုင်တယ်။ On March 24th, I decided to leave in order to ensure that I don't end up in a Myanmar jail. Journalists were getting arrested in their homes during night raids. People who were identified as press looked like they were being targeted for arrest. သူကအကျန်းဖတ်ဖြိုခွဲပြီးရဲ့ခါကြတော့ဒီတောင်တဘုံရဲ့အဓိကမိန်းလမ်းမကြီးဒီအဝင်ထွက်တွေအကုန်လုံးကိုသူကပိတ်ထားတယ်။အဲပိတ်ထားပြီးတော့လူတွေကဟိုအပြင်ထွက်လို့မရဘူး။အပြင်ထွက်လို့မရတဲ့ပြင်ကိုဟိုဈေးဝယ်စားလို့လည်းမရဘူး။ဈေးထဲမှာလူမရှိဘူးဆိုတဲ့အချိန်တွေတခုကျွန်တော်ဟိုရိုက်ရိုက်တယ်။ပြီးတဲ့ခါကြတော့ငါတခြားလမ်းဆောင်ဘက်ကိုသွားမယ်ဆိုတော့ဟိုလမ်းဆောင်ကိုသ
저희 비행기에 아래. 저번 인생람마마 드린 유래 채임어 라뇨네 인생람마 보마. 찌마가래 단리리고 깐타래 룽해리고 트럭가 똥시럭가니고 삐삐어 윈타이떠므루 삐웬와삐러 와 아니가 야오떠마 라바지 네 야야쎼쎼 삐따오 저마 뛰게야래. Terry had ruined our lives. Sorry. I looked around at my apartment, you know, I was thinking about my friends and all the good times that we've had for the last few years and everything we had been building towards. ကျမကတော့ဟိုတရင်တောက်လို့ထောင်ထဲကြခဲ့ပြီးွားပြီနော်ဟိုအိုးမဲ့အိမ်မဲ့လည်းဖြစ်ခဲ့ပြီးွားပြီတရင်သမားလုံးလို့ဆိုပြီးတော့ကျမတို့အချိန်မီးအဖမ်းခံရတာမျိုးကြီးရှိနိုင်တယ်အချိန်မီးအသက်ခံရတာမျိုးကြီးရှိနိုင်တယ်ဒါပေမဲ့လည်းကျမကနောက်တစ်ချိန်ထောင်ကျမကိုမဖမ်းမချင်းကျမရဲ့အသက်ခံတာကိုဒီနေ့သမားကလာတယ်လို့ပေါ့နော်ကျမတို့ကတရင်ဒီမိုကရေစီမရမချင်းရတော့ကျမတို့ကတရင်တရင်တင်